وقلق. Mire, dímele, dime con esa vara que venga, dímele, con esa vara. Mi duro, la unión, me uniré a su lado. Dime tú, es chino ya, vale, que tú es chino ya, vale. Dame mal de mí, de mi muela de clima. Pama, bien me sigo, dímele, pama, bien me sigo. Acuérdale, tú a COVID me voy a ver, ya, un bebé. ไม่จ๋าแกมาตะมีอ่ะมิ่งแกจิตออกมาตะมีเลยอ่ะไอ้นี่เขียนสวดมิตรน่ะกูคลิ้วกูเปลี่ยนตาเหยบบาล่ะเนี่ยตะมีเดี๋ยวว่าจิเมอเปียวว่าตะมีอ่ะจิเมก้าวตรงจ่าไปมั้ยอ่ะตะมีเลยได้เนตาอ๋อชิวาหลุดิแล้วอเปียวหลุดอ๋อ งัดตะมี้ไอ้หนองแม่ซ้องตัวไปหลุเปล่าไล่บ่ทีတော့กัดตะมี้เลยเตตาไปพ่อล่ะลงยงตัวไปงัดตะมี้เลยด้วยลงยงตัวอยู่ล่ะตะมี้อะหลุเปล่าไอ้ช่องจ้ามามาจิเมะตะมี้บ่ซอกอะมะญาเยอตะมี้เลยเยกูจิเมะเปียวอะล่ะตะมี้เลยด้วยตะมี้เย็นตัวเลยด้วยจิเมะอะญามา หลูเนี่ยกดดุขะเนี่ยกูบดุมาไล่ไปส่งตาญาติมาบ่กูจี้เมเปียวยงญาติมาเว้ยไอ้เหรอจี้เมเปียวเนี่ยตะกาวหน้าท้องมาตะมีเลยเนาะจี้เมเปียวน่ะหน้าท้องมาตะมีเนี่ยแกว่าจี้เมนี้เปียวได้สถาดิอะเพ็ดเป็ดดิอ้าแล้วอ่ะ ใส่เงินซ้าบ่เลยก้าวเลยหน้าถองหนูเลยก้าวมาเลยดาใบแม้ไอ้อาจารย์ญาติอ้าแล้วนี่ไม่เปียเลยงาเลยไม่เปียไล่ดอกนี่ดีเกษาบ่มาอาเจ่ด้วยแล้วบ่ไม่โจ้ซ้าแน่เนาะจะกันนี่หน้าแช่ผิดไปเลยนี่เหรอหาမျိုးเลยอ่ะแท้ปอสู้จ๋าเราก้าวแขวบ่ไม่โจ้ซ้าเว้ยเนี่ยไอ้นี่ซู้บ่คงแท้ดินนี่ล่ะบ่เอ๊ะ ဒီမှာငါလဲမိမပါမိမဆိုတာအင်းကြီးအချုပ်ရင်လုံပါလေခက်တာညီတော်လိုဟာမျိုးတွေကအတွေးကွာတိန်ရတာဒီမှာသိခက်ညီဘာမှစိတ်ကူးရင်မကြိုးစားနဲ့တော့ညီဘဝပြတ်သွားမယ်ငါသားရဲ့ဘဝကိုလုံးဝပြတ်စီးမခံနိုင်ဘူး ပြောင်းတယ်ဘယ်လိုသိရလဲနင့်ပုံစံရည်ရလေယောက်ျားကြီးတယောက်ကြနေပဲဒါဆိုရင်ငါအရင်တော့အလိုနင့်ကိုအချောက်ညူလို့ခေါ်လို့မရတော့ဘောနော်နင်ခေါ်ခြင်းခေါ်လို့ရပါတယ်ဟာနင်ကငါ့ဆိုအမြဲတမ်းနိုင်နေကြပဲဟာနင်ရလေရောက်တော့တော့ငါ့ချီကိုမလာဘူးနင်ကသာအိမ်တွင်မဟုတ်လို့နဲ့အကြီးလေးကနင်ရောက်တယ်ဆိုတဲ့အကြောင်းနဲ့နင့်တတိယကိုတွေ့ရလုံးလိုက်ဖြန့်တာပြန့်အောင်ပြန့်နေပြီတိလား သူတို့လည်းသိပါတယ်ဟာအခုငါအနေအကြောင်းသိတည်ခြင်းငါထွက်လာတာစိတ်ကနင်ကကိုဝင်သာရှိတယ်ပြောတာဟာတော်တော်ကြည့်လို့ကောင်းတယ်နော်ရွာတွေကမိမတွေဆိုလို့ရှင်ဟာအဲ့ကိုဝင်ရှိပြီဆိုတော့ရုပ်ကတော်တော်ဆိုးွားတာဟာတိလားအာနင်ကလည်းဘာရှောက်တော့နေမှာမသိဘယ်လိုလဲကြီးမေမဟုတ်ထုတ်ထားရသေးလားသူရှင်ငါစားကြမယ်နင်ကုပ်ပြမှာစောင့်နေငါလာကြမယ်နော်အေးအဲ့တော့ငါတရားစောင့်နေမှာနော် ငါတို့လည်းလည်းပါလက်တော်မှာပေါ့ဆိုင်ကကြောင့်လည်းကြာတော့ငါတို့ကလာလို့မြောက်လိုက်ရှာနေ။ငါဘယ်ရောက်သွားမှမသိဘူး။
မလဲဒီကဒီမှာကြိုရောက်နေတာနော်တို့ကဒီကလုံးလိုက်ချင်တယ်ဘယ်တွေ့ပါလို့ဒီရောက်နေတာဟုတ်ဟဲ့ဆန့်ခက်ညမျိုးကပြန်လာမှာအသားလေးကိုစူပြေဝင်းကြည့်နေလှလိုက်တာဟဲ့မလဲပြည့်လာရဲ့ဒီလားဟုတ်ပါရဲ့ဟဲ့ဆန့်ခက်သားလေးကိုလေစူပြေနေရတယ်ငါတို့များကြောက်တယ်အပြိုဖြစ်ပြီးမွဲချက်မချီချက်ကိုကျွတ်လိုက်ထားတယ်လို့ပဲဆန့်ခက်သားနဲ့ချားစီပဲဟဲ့ခင်မနေရလေနေသားလေငါချီချက်ကျက်မတိုက်ပါဘူးဟဲ့ငါမျက်လုံးမှာလေဝင်းဝါစူပြေနာဘူးနာဘူးနေမနာလို့ဖြစ်နေတာအရင်နဲ့လာပြီးတော့ပနာယူနေဒီမှာဘာကြိုက်တာဟုတ်ညုံကြီးမင်းစိတ်မလျှော့လိမ့်နဲ့နော်မစိတ်ခက်ကအပူစုနဲ့ဆိုပေမဲ့လူလွတ်ဗျာမဲမဲအတင်တာအတင်တာမဲစမ်းပါစေမင်းတို့လည်းဘာဘာလို့ရှောက်ပြောနေတာလဲကွာတော်တော်စိတ်ငှက်စိတ်ဆိုးသွားအောင်မယ်ဩငါတို့ကပြောလို့နောက်တာပဲဥစ္စာဟုတ်ပါတယ်ကွာစိတ်ဆိုးသွားလားမလဲမဆိုးပါဘူးနေ့တောင်တည်ပြီးသားနေ့မဆက်ကလေစိတ်ကြီးတပြည့်ဝင်တဲ့ပါးစပ်ဆိုငါစိတ်မဆိုးပါဘူးဟဲ့လားအဲ့ဒါစိတ်ပင်စိတ်ပင်ဘာစိတ်ကြောင်ပါလဲစိတ်ငှက်ညယောက်ျားကဘာယောဂါနဲ့ဆုံးသွားလဲဟမ်ကြားလေတရင်ကတော့စိတ်မကောင်းဘူးကတော်သေးတယ်တော်သေးတယ်ငါလားစိတ်ခက်ယောက်ျားဖြစ်ခင်ဒီအချိန်ဆိုငါလည်းသေပြီကွာဟဲ့ဗီတာဒီမှာချက်ပြောနေရတယ်ဟေးရာရာဆဆောက်ကွာဗီတာလည်းမြစ်စကားဘယ်ရောက်လို့ပဲတော့စိတ်ကောင်အားနာကြရတယ်ဥပမာပြောပြတာဥပမာဘာဥပမာကဲတော်ကြပါဟဲ့ကဲပြောပါဦးစားဘာရင်းနေကြသားကြီးလားဟေးမဟုတ်တယ်ကြီးအယူခဲ့အောင်နော်အသာအောင်ပါမာတာကိုယ်စိတ်ကိုအရင်ဆုံးပြင်ဆင်ဦးတာတားမိမိရှိမှတားဝင်နေပြလို့မဖြစ်ဘူးအခုချိန်မှာသူ့အတွက်စိတ်ကောလူရောအင်းအားရှိဖို့လိုတယ်မင်းအခုလိုကြီးရုပ်ရည်ဖြစ်သွားတာတားမယုံနိုင်ဘူးတွေ့ရမယုံနိုင်ကြမရှိဘူးတားခန္ဓာရှိရင်ဖောက်ပြန်မှုဆိုတာရှိနေမှာပဲတားမရအေးကြိုက်တဲ့လူအဲ့တော့လေးဖြတ်ပါအင်မတန်လွယ်တာပေါ့အဲ့ဒီနေ့ကပွဲရုံကပြန်လာတယ်ညစ်နေတယ်ဖေဖေကရေမချိုးပါနဲ့ဆိုကြတော့ရေချိုးတယ်ရေလဲချိုးပြီးတော့ခြေတော့တရတမျိုးပဲလို့တော့ပြောတယ်မနဲ့လည်းရောက်တော့တားမီလှုပ်လို့မရတော့စကားတွေလည်းမပြီးတော့ဘူးမင်းစိတ်ကအတက်ကြရမ်းနေသူရုပ်ရည်ကြီးခုလိုဖြစ်သွားတာခံနိုင်ရှိပါမှမသိဘူးစိတ်တော့ကကြာသွားလို့ရှင်နာလန်ပြန်ထူဖို့မလိုဘူးအေးပေါ်လေအရှိ့ကိုရှိတဲ့လက်ခံလာဖို့တော့သူ့နားချမှာပဲအစိုးရအကောင်အတွက်ပဲဆိုလို့ရှိရင်ဒီအချိန်မှာတရားဓမ္မနဲ့သူ့ကိုနားချဖို့အကောင်းဆုံးချိန်ပဲတိုင်းမမေအခုလိုဖြစ်နေချိန်မှာမမအောင်မလာအောင်လားတာမမလည်းလာပါလေဒါပေမဲ့သူ့အိမ်တော်ရလည်းဆင်မပြေဘူးကွာကဲပါတိုင်းတော့ပါတော့ဒီအေးစီရှိပြတာမမေကိုတွေ့ရအောင်လားပြောခဲ့ပါတယ်မမေမမေလွတ်တော့ဒါလက်ဆောင်နဲ့အများကြီးဝယ်လာသေးတယ်ဖေဖေကသူ့အတွက်မပါပဲဘယ်မနာလို့ဖြစ်နေလားဘယ်ဝယ်တယ်လူဟောက်လာရင်လူမမေဘာလို့မလိုပါမှာလဲမမေဘာလို့အလောက်တော့စိတ်ကြကြနေရလဲမမေယောဂလေးကအသေးပွားလေးပါအားဘာမှမဖြစ်ဘူးမမေစိတ်မှန်စားမယ်နော်ကိုကိုယူဆိုင်မယ်ပြန်ကြိုးစားရင်မမေအရင်လိုပြန်ဖြစ်မှာမိတန်ငယ်ငယ်လေးရှိပြီလားနော်ဘာမှမနေမမေမမေပြောတဲ့စကားရှိရလေတောင်းတောင်းမီရဲ့မတ်ရိုစီဆိုတာမိပါလားဟင်ဘာဘာမမေလေဟမ်တမီးဘာဖြစ်လာလဲတမီးဟောနေနေလားမင်းကဘာဖြစ်တာလဲလို့တမီးတော့တော့လည်းရံပြက်လာတာနဲ့ပြောဟာတမီးတိတ်ခါတာများနေတမီးတိတ်မခံနိုင်တော့တမီးကိုကိုရီလဲဆိုအားရများနေရိုက်လိုက်လေဟောဒီကောင်တမီးတို့ကမပေါင်းနိုင်တော့ဘူးဖေဟ
好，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 
ไม่ได้หรอกไม่ได้หรอกยิ่งเรื่องอีกต่อหนึ่งนะไอ้เดี๋ยวมาจีจ้าเนี่ยแต่จะลงยืนช่วยเราถ้าจะลงเชียร์เนี่ยไม่ต้องมาเลยเนี่ยไม่ถึงยาอีไรต่อเอาไปไม่เป็นไรไม่มาตัวอีเลยมาเลยตั้งนานแล้วเนี่ยตัวมาตัวอีน้องยังไรเส้นมันบีพี่ยอมไม่เลยพี่ส่วนเลยเป็นมาไหม อากูเปรียบรู้มีตาดูพี่แต่ยี่กี่สาวจีบีรอตาเส้นยังไงอ่ะเนาะเปรียบอย่างที่พี่จะได้พี่ออกมาหรือเปล่าเอาเลยเปรียบตาเนี่ยเส้นแค่กี่สาวตาเนี่ยเส้นแค่กี่สาวโอเคเส้นแค่มาตาเนี่ยอย่างไรก็คงใช่ยัง ตาไม่ยินเลยหรอครับเป็นเรื่องโลดีเลยยินเลยหรอเชิงกูมันจะน่าพัดเลยคู่จริงมาตาโลดีโลดีเท่าตาดูมาตาเช็ดคลีเรียลูกยี่ยี่กี่สาวจะเปล่าตาหน้าจะก้าวเลยตาอาม่ามายินเอาเปล่าที่ต้องการไม่ยอมเลยเลยสัตว์ตาเลยที่มาเลยไอ้เรื่องเนี่ยมาเส้นแค่ส่วนไม่กี่เรื่อง สาธุเป็นตาจีเลยสาธุเพื่อนเพื่อนเส้นแค่กูเนี่ยตาเนี่ยยังสวดตีเสียละเส้นแค่กูเรียนวิชาเนาะเพื่อนกูเรียนจ้าเลยตาเส้นแค่จังเพื่อนตีเลยตาเส้นแค่อาจารย์ก็ทำไม่ใช่เนี่ยเพื่อนมาทัดดับบุพี่เราดูเพื่อนกูเสกกว่า มันรู้มาว่าอุตายรู้มาว่าได้ตัวมาชิมชิบาวเพื่อนทับบีรู้เบี้ยวเจนแล้วตาตาเนี่ยนะมาคุ้มเพี้ยนเลยตาเนี่ยเลยไม่บีรู้เพื่อนเบี้ยวเลยสกาวตาจู่แม่ยอมมาเส้นแค่มาป้าตัวเลยยืนด้วยอ่ะตาเนี่ยยังเลยยืนด้วยป้าตา ไอ้หรอตาเยาจ้าเขาเดียวปีตาเจนเนี่ยสูงเนี่ยตาเอามาอยู่ตาตาวิญญาณเส้นแค่เสียงเราตาไหลตัวตาเดียวแต่ไหลตัวมาเสียงที่มาตัวมิวเพี้ยนเนี่ยสูงเสียงเลยตาแต่งงานจริงคบกันแล้วไหลตัวเปล่าปีเราไอ้ยังมาเลยเป็นรูปป่วยเป็นเวรกุศลมองเลยชีวิตเราเลยอันเลิกก็จะต้องเปลี่ยนตัวเนี่ยเส้นแค่เราก็ไหลตัวเนาะ อ๋ออุ้งส้มอ่ะอ๋อกุ้งส้มอ่ะดีเจ้าแม่สุดๆเด็ดตัวเองจริงๆลูกอ่ะน้องเป็นกูเจ้าเลยไหมไอ้มาเนี่ยเป็นกูชัวร์พี่รออ่ะเสียเด็ดเด็ดเด็ดมีอะไรไปรออย่างนั้นอ๋อกุ้งส้มมาสุดอะไรยังทำอะไรมันบูดอะไรอยู่แบบนั้นล่ะฮะไม่เอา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 ไม่เ
Thank you.
我没啊，没他妈的就是标的那个，不是啊，标啊没有没嘛，真的，我说标啊，那我话没有，你要跟嘟嘟一百浪。 好，谁啊？没啦，没啦，对的，没被杀就一条路。那边那啦，怎么只有那么久皮肤过啊？呀，呀，故意要你的，他妈还故意说的。谁谁哪里人话？怎么都拉没着，就毕业了，谁谁那就衰了。哈哈哈哈哈。没，没飞机那地方，高空中飞啊。飞着呢？飞着。飞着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 
ဖေးတို့တော့ဘာမှမပါဘူးကျွန်တော်မျက်စိနောက်လို့ဆိုပြီးကြွတ်လိုက်တာကျွန်တော်တို့ကတော့ကိုကြီးတို့ခံရပြီရတယ်ဘာဒီအောင်မစ်ပြောသလိုစိတ်ချမ်းကောင်းနေမပြောလို့ရှိရင်မပြန်ဘူးကွာပြဿနာမရှိပါဘူးကွာအော်အဲ့သွားမလဲအဲ့လိုလိုမပြောချင်တာငါတို့ကညို့ဦးတဲ့ဟုတ်တယ်ဒီမှာငါတက်ပဲရောရောဒါသူလိုရတာခိုင်းလို့ရတယ်ဟုတ်တယ်ခဲလာပါတော့ခဲလာပါမဟုတ်ပါဘူးရွာထဲမှာကိုကောင်ရောက်နေတယ်ဘယ်ကောင်လဲဟောထင်းအောင်ပေါ့ထင်းအောင်သူကရွာကောင်လာလက်ကလေးသူကမတဲရတယ်ချင်သူတို့ပွဲရုံအတွက်ဝယ်ပေးနေတဲ့စိုးမောင်အိမ်မှာတဲမှာပေါ့သူမိပါတယ်လည်းမပါဘူးအပေါင်းသင်းနေအများကြီးနဲ့ဒီကောင်ဘာအကြံဉာဏ်ရှိလဲတော့မသိဘူးသူတို့မှာဘာအကြံဉာဏ်ရှိရှိသမီးတို့မကြောက်ပါဘူးသူတို့ကိစ္စနဲ့သူတို့ဘာဖြစ်မှာလဲကြီးမေပြီးတော့သူတို့လိုလူမျိုးကတပည့်တို့တော့သူခေါင်းနဲ့ထိုက်မှမဟုတ်ပါဘူး။ကြည့်မရတော့မယိုးသားဘူးလို့ထင်တယ်။ဒီကောင်လေးဒီရွာကိုလာနေပြအကြောင်းမရှိဘူးလို့ကြည့်မသိတယ်။စိတ်ရထားပါကြည့်မရဲ့။သူကလူမဆန်တဲ့အလုပ်ကိုလုပ်ထားတာပဲ။သူဝန်ခံရဲမှမဟုတ်ပါဘူး။သူတို့မိသားစုတပည့်တို့နဲ့ချင်းတော့ဆိုင်ရဲမှမဟုတ်ပါဘူး။ကလေးနဲ့နေတာကောင်းဆုံးမှသမီးလေးရဲ့ဟာဝင်းစုတို့ရောက်နေကြပြီဟမ်သူအဲ့နယ်ဒီအက်ခံနေရနဲ့ထိုင်နေကျွန်တော်တို့ကဒီဘက်ဝင်လို့ရတာဟဲ့ကိုစုရောက်ပါကောင်းလားလားဝဲကောင်းဝဲကောင်းဟာလမ်းပါကျွန်တော်တို့လမ်းပါလမ်းပါကိုစုတွေညွန်လိုက်လို့ကအဲ့ဒီကိုရောက်နေတယ်ကိုကြီးနေရပါဒီလိုကြီးမြေဝတရေသားမောင်နေတော့မလားနေတော့နေတော့ဒီမှာတော့မသူပြောတဲ့ရုပ်သူတို့တို့မရောက်ဘူးဒီကားဘာပေါ်လာလဲအများပြောတယ်အဲနောက်တန်လားကိုကျိုးကိုရောကိုကျိုးတော်တော်ရသွားရဲ့ဆိုအဲ့ဒါကျွန်တော်ကပြုစုကံလို့လိုက်ရှာအခုဆိုတော့ဧည့်သည်နဲ့တွေ့ပြီးပရမသုအကျိနောက်ကိုကျိုးရဲ့အောင်မြင်တဲ့အထိမ်းမှတ်နဲ့နှစ်ပွဲပေါက်ပြီးတော့ကိုကျိုးရဲ့လို့သတ်မှတ်လိုက်ပဲဟုတ်ရှာလားရပါတယ်ဘာရှာလဲမှာရှာနေတာတောင်းဆောင်ပြောပြအောင်လို့ကိုကြီးဆိုအခုလူငါတို့တိုက်တွေ့တဲ့ကြောင့်ကိုကြီးတို့ကိုကြီးကိုပွဲတိုင်းပွဲတိုင်းမှာအောင်ပွဲကြီးဆင်နိုင်ပါစေအဲ့လိုအဲ့လိုစီဝါရီကိုတွေ့ပါလေ။ချမ်းသာအောင်ပါ။ကိုရ။ဟမ်။ဟောဝေးက။ကျိုးရနေတော့အမှန်လေးပြောပြအောင်လေ။ဟာ။ဒါကကျိုးအမှန်လေးပြရမှာကိုဂုံပြုတ်လို့ရမယ်။များများတောက်လို့ရတာဟောမဟုတ်လား။အဲ့ဒါ။အဲ့ဒါတော့ဗျာ။ကိုရအဲ့ဒါလေးပြပြီးတော့ကိုကျိုးဘာကြိုက်တယ်ဆိုတာခင်ဗျားတို့မသိဘူး။ဟာ။အဲ့တော့ညနေဟုတ်တယ်။အဲ။ဘာပြဘာကြိုက်တယ်လဲပြော။ကိုကြီးဆိုကလေအရက်လည်းမကြိုက်ဘူး။ပြက်လည်းမတော့ဘူး။ကိုကြီးကြိုက်တာ။ဘယ်ရောက်ဦးတော့စကားများတယ်ကွာ။တောက်တဲ့ချက်တော့
你老妈带着一个到我旁边，我也不会办的。我不，我不，我没事，我那个地方我也不会办的。哎，老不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 老
เอาเท่านี้เอามาชิลูมาลูกตาของดีกองใครกองลูกเป็นยังไงที่ฉันซื้อใส่น้องเขาก็ได้เอาผมมาหัวเยาะมาหนุ่ยร้องร้องให้เปย์ตัวจี๋มาแต่ย่าอีกแล้วจ้าเลยไหมแล้วพี่นายเอาไม่ขอบ้านยังนะมีนายแต่งโมนี่ตัวช่วงนี้เอาบวชดีอ๋อไม่นำพี่บ่าวกว่าฮะจะว่าไม่ไล่ใช่ไหมเอาแกกูยิ่งเวจะน้องบวชเลยนี่แต่งแต่งงานกับเขาไปนี่จ้าไปฮะกูเลยกูเอาตัวก็เส้นพี่มาพี่มาเลยพี่มาจะไม่ไล่เลยพี่ไปฮะแกย่าพี่ดูรูปยัดเ
မိမမင်းတလုံးလုံးအိုက်သွားမယ်နော်အေးကောင်းပြီမအောင်ဘူးဗျရှေးရဲ့ငါမမလို့ဘူးကတော့မှအိမ်မှာဘူးမဟုတ်ဘူးအဲ့ဒီမှာစိတ်ကရန်တနာကောင်းလားငွေရောနဲ့မဆုံးမဖြစ်ဒီဘိုက်တဲကလေးဆိုပူတော်တနာကောင်းသေးတယ်ดูโลกอะไรไม่อยากดูตุ๊พี่อ่ะสุชื่อออกซิงเนี่ยอยากจะซ้อมมาจ้ะโอเคยังออกมาซ้อมเนี่ยเปล่าแต่ไอ้จังตุ๊ยเล่เนี่ยดีมาเปลี่ยนลานี่จ้ะซิงเนี่ยก็ตุ๊อยากจะตีไปสวยสกาวต้มไปตุ๊อึกกูลงจองยัดดินเนี่ยอ่ะเอางาตรงมาก็แล้วแหละตุ๊ตัวกูมาตะคู่รอเปลี่ยนไปซะแหละไอ้นี่มันเนี่ยยังตาออกก่อนเนาะเมยเนี่ยมุซ้อมอ่ะตุ๊ใบเนี่ยกะเลยโปดอนาออกกองเลยလောကရမြောက်တယ်သူတို့စိတ်ကမှာတရားကိုရှိနေတာစိတ်ခက်ကိုဝင်ရတားနေရဆိုတေးချာလာနေရလဲနေရကြတယ်ဗျ
မကနဲ့တော့ရပါတယ်ဆင်းရောနေရာလဲဟာသွေးနှုတ်တောင်းကအားကြီးမလုပ်ပါနဲ့ဘာလို့လဲရှိနေရလဲဘာလို့လုပ်မလဲပေါ့ရင်းတယောက်တည်းမလုပ်ယုံနေတော့ဦးလေးနဲ့ရဲ့အတူကပြတ်မသွားတော့ဘူးဩညိုရဲ့ဒါလေးလောက်တာဘာဖြစ်ပါဘူးဟဲ့ကိုကအပြုမလုပ်နိုင်မလားအဲ့တော့သူများလုပ်တဲ့လူမှဒီလိုလေးဝင်လုပ်ပြီးတော့လှူအားဒါနာလူလေးပါဗျာနေရာလဲကြက်တော်တော်လို့အခိုးရိုက်ပြီးနေကြမယ်ဘာဖြစ်ဘာဆန်းလာမလဲအဲ့ဒီဝါညိုကြီးဟာမင်းပုံလုံးပုံလုံးအားကြီးပါဘွာမင်းဟာလေဟိုဒီဝါရော်လေဟိုစိတ်ရက်တယောက်လည်းမြေ့ကြရမှာမဟုတ်ဘူးနော်။ဟောဝါလုံးတို့ကဲမတို့မဆွတ်တဲ့သူတို့လည်းကြွလာပဲ။ကြတာမြေ့ကြတာပါကြွ။မြေ့ကြကြတာနော်။မင်းဟာဟိုစေတနာကိုကြားမှုရွာဘယ်လိုဖြစ်နေလဲ။ဟိုးလာပြီတော့။အေးအုံးလေးနဲ့ပေးတာ။ပြား။ဟောအလုံးမလုပ်ခင်အစာစားနေကြတယ်ပေါ့လေ။မင်းတို့ဘာခိုင်းထားလဲ။ရေခါခိုင်းထားတယ်မဟုတ်လား။အလုံးပြီးသွားပြီ။အလုံးပြီးမှဒီမှာလာစားလာ။ဒီနေ့ဒီနေ့ရတာဒီပဲရောက်သွားမှမသိဘူး။ဟောဘာ။ဟိုကစကေမုန်ကြီးတွေဒီပါလေ။ဟုတ်။ဦးမဆောင်မှာတီလာတောင်းနေတာ။ဦးမတောင်းမှာတီလာဆောင်နေ။အဲ့ဒါကြောင့်ကျွန်တော်စားနေ။ဘိုက်ပြောင်စားပြီးတော့လှုပ်လှုပ်မယ်။စားတာလဲစား။ဘလို့လဲလှုပ်ကြတာ။ဟုတ်တယ်ပါ။လှုပ်ကြ။ဆရာတော်ဖះအကြောင်းတော့စားလဲ။ဟုတ်ပါဟုတ်ပါ။အောင်းလှုပ်ကြတာ။ဟုတ်။ဘာဦးမတောင်းမှာတီလာဆောင်မှာ။ဟုတ်။ဘာ။ဒီတော့လောလောဆယ်ကြီးကဟိုကြောင့်ဟိုဒီကြောင့်ဘူးလေ။ငါဘာရှိလို့မပြောတာ။ဟာဟာဟာဆုံးမောင်ကြီးပါလားဟုတ်ကဲ့ဟာဧည့်သည်လေးပါလားဟုတ်ကဲ့ဟာမမျိုးကဧည့်သည်ကျွန်တော်တကယ်နေတယ်ပါဟိုတော့မှတော့လေသာပတ်စားလည်းမရှိဘူးဟုတ်တာပါဘုံကြောင့်အလူရှိတယ်လို့ like ခဲဝိုင်းကူညီညာလုပ်ရတာပေါ့ဘာလို့တိုင်ရောတောက်လိုက်လိုက်ပါဟဲ့ဟဲ့ပါတာပါခွာတာနည်းနည်းလေးချန်တော်မှာပြည်ဘတရားတော့စားမလို့ပြောပါဘာလို့လဲအော်ပါရင်လည်းခေးစွန်းမအောင်ကောင်းလိုက်ကောင်းပါအခုဆိုလာတော့တယ်ကျွန်တော်နဲ့အာဒီလာပါဒီလာပါဒီလာပါဒီနော်ကောင်းနိုင်တယ်ဘာလို့လဲပြောရရကျွန်တော်ဘာဝိုင်းကူရအောင်ရပါတယ်အခုလိုလိုမျိုးသားနေဒီလုတ်တယ်မအဆက်ပါဘူးရဟိုဘဘူးမှမကြည့်နဲ့ကျွန်တော်ရရှိရစိတ်ရကူမြို့သွားနေလားပြန်လာလားနူးလို့ညနေဘာမှမသိမနဲ့စိတ်ကကညုံဦးဖြစ်ပါမလို့နုပြနေတာဟဲ့အဲ့ဒါဟုတ်တယ်အုံးကြီးရဲ့မင်းကလည်းဘာမှနားမလည်ဘူးဟာလူဆိုတာကလေသူ့လူအရှိကြရေဟိုတတိပြင်းနဲ့အသက်ကငယ်သွားတော့ဟုတ်လားမှတ်တာအုံးလုံးရဲ့မှတ်တာအုံးအုံးကြီးပါအဲ့ဒါလားအဲ့ဒီအဲအဲ့ဒါကြောင့်နားမသိဘူးခဲမငါရှိကြသူကမူလီကြီးနဲ့သူလီကြီးနဲ့လှုပ်နေတာဟာဘာလို့မတန်မရပြောရမှာပြန်ဦးလေတိတ်တာနဲ့ကောင်းပါလေချက်သွားတာလူဆိုရင်စိတ်ကကိုလူရောဘာမှမစားဘူးအဲ့ဘုံမှာစိတ်ကကချိန်နေတာပဲသူတို့ညောင်တစ်ခုလိုပတ်သက်နေတာဟာမင်းမအခုကတရားကြားလာတာလားအထုံပေါ်နေပိုင်းတဲ့ဆိုတော့နောက်တခီးစင်းနေဆယ်ဦးမဲ့တူတယ်ဟာမဟုတ်ပါဘူးဟာတောင်းဖေသားရောမှာကျန်ခဲ့တယ်ဒီမှာအဖေကိုစားပေးခိုင်းလိုက်ဟုတ်လားတော်ပြီမင်းတို့တကယ်ကြဘာဖြစ်လို့နေခဲ့တာလဲဆိုတော့မင်းတို့မသိဘူးလားမသိပါဘူးကွာအဲဘာလို့ကြံခဲ့လဲတော့မသိဘူးဒီကောင်အကြောင်းပြတာတော့ဥခိုင်းထားတဲ့လုပ်ကိစ္စတွေမပြည့်ပြတ်သေးဘူးတဲ့ဟုတ်တယ်ဥကဥသားပြန်ကန်နေတဲ့တော့အကြောင်းကတော်တော်လေးပြောင်းနေတော့တာဘာဖြစ်လို့လဲတော့မမေးပါနဲ့ဥကကျွန်တော်လည်းမေးလို့မရဘူးပြန်လာမကောက်ကိုမေးကြည့်ရအောင်ကျွန်တော်တို့ခွင့်ပြုပါအောင်အေးကောင်းပါပြီကွယ်ကောင်းပါပြီဟုတ်ဘူးဟိုထင်းရောက်စီစာရေးကျင်နေဆိုရင်ဥရေးထားလိုက်ပြီကျွားလူကြောင့်ညနေပြန်မယ်တဲ့ကျွန်တော်လာယူပေးမယ်အေးဟုတ်ပြီဦးရေးထားလိုက်မယ်ကွယ်နော်ရေးထားလိုက်ခွင့်ပြုညာအေးကောင်းပါပြီကွယ်ခွင့်ပြုပါကျေးဇူးပါခင်ဗျာရေးလိုက်တဲ့စာကိုပြပြတို့ဖတ်ရတယ်ကွယ်ငါသာစိတ်ခဲ့ပေါ့နားလေသွားပြီဆိုတဲ့စကားတစ်ခွန်းနဲ့ပြပြတို့မိသားစုဝမ်းသာနေကြတယ်တားရဲ့လူဆိုတာအမှားနဲ့မကင်းကြပါဘူးအနည်းနဲ့များပဲกว่าတယ်ကိုပြုတ်လိုက်တဲ့အမှားကိုဝန်ခံရဲ့